ကျွန်တော်တို့ရဲ့ဒီကနေ့ရဲ့အစီအစဉ်ကတော့ Forest Diploma Program တက္ကသိုလ်ဝင်တန်းမပြီးဆုံးသေးသူတွေအနေနဲ့တက္ကသိုလ်ဝင်တန်းနဲ့အလားတူဖြစ်ပြီးလက်တွေ့ကိုအခြေခံတဲ့သင်ကြားမှုစနစ်တွေနဲ့နိုင်ငံတကာအသစ်မီအင်္ဂလန်သင်ယူညွှန်းနှံများအတိုင်းသင်ကြားမဲ့ Forest Diploma Program ကို STI School Academy မှာယူဆောင်လာပါပြီ First Diploma Program ရဲ့သင်တန်းကာလဟာတစ်နှစ်ကြာမြင့်မှာဖြစ်ပြီးနိုင်ငံတကာအသစ်မီအင်္ဂလန်နိုင်ငံသင်ယူညွှန်းနှံများအတိုင်းသင်ကြားမှာဖြစ်ပါတယ်။လုံခြုံစိတ်ချရပြီး Academic Facility အပြည့်ရှိတဲ့ STI School Academy Campus မှာအရေးအချင်းပြေးဝပြီးစနစ်ကျတဲ့ဆရာဆရာမတွေကစက်သတ်မှတ်ချက်တွေနဲ့အညီသင်ကြားပို့ချမဲ့ Learning Program ဖြစ်တာမို့တက္ကသိုလ်ပညာရေးကိုဆက်လက်တက်လှမ်းနိုင်ဖို့အကောင်းဆုံးအခွင့်အလမ်းတစ်ခုပဲဖြစ်ပါတယ်။ First Diploma Program ကိုတက်ရောက်အောင်မြင်ပြီးသူကျောင်းသားတွေအနေနဲ့အင်္ဂလန်နိုငံအမျိုးသားအဆင့်ပညာရေးအဖွဲ့အစည်း NCFE နဲ့ STI School Academy တို့ရဲ့အတိအမှတ်ပြုလက်မှတ်ကိုရရှိမှာဖြစ်ပြီးတက္ကသိုလ်ဝင်တန်းအောင်မြင်ပြီးသူများနည်းတူပဲ STI Myanmar University မှာနှစ်သက်ရာ Business, Engineering, IT, Health Science, ဘာသာရပ်တွေရဲ့ Foundation, First Year, Second year, final year, Saturday, Adanrigo, Ascension Tayalo, University of Bedfordshire, UK, Gani Tayai Chimene, Nangataka Atimapu Buerigo, Yayunai Malepipare, Tatamirango, Nangataka Atimapu Bueri Yashibi, Longan Queen Winyaka, Amyazwa Yeti Siluraga, Mibaranya, Mjolin Chapipare, Takato Windamapi Sondi Bime, Mibaba Myaswa Yeti Mjolin Chadrigo, A Council Piercy Baby. Nangataka Asimi Tinjayis and Nene, Nangataka Atimapu Puerigo Yayubo, STI School Academy, First Diploma Program Gani, Pekola Yabare.